ရှင်တော်ပြုံးခဲ့သည့်ဇနီးမောင်နှံအများကျောင်းဝင်းနာဝရှိနေကြတဲ့ပိဋကတ်ဒေါ်လာဖြစ်ရလေးတစ်ခုကိုကျွန်တော်မကြာခဏတရိယာနေမိပါတယ်တက္ကသိုလ်ဆရာဘဝတက္ကသိုလ်ပတ်ဝန်းကျင်နေမှာလဲဒီဖြစ်ရကလေးကိုတရိယာဆရာအဖြစ်နဲ့မကြာခဏကိုကြုံတွေ့နေရပါတယ်ပိဋကတ်ဒေါ်လာဖြစ်ရလေးရဒီလိုပါတခါကကျောင်းသားတနီးမောင်နှံနှစ်ယောက်တို့ကမြတ်စွာဘုရားကျောင်းတော်ဆွမ်းသားကျောင်းဆောင်အနီးမှာစားခြင်းစားကြံကလေးကိုတောင်းယူဖို့စောင့်နေပါတယ်အဲ့ဇနီးမောင်နှံတို့ကိုမြတ်စွာဘုရားရှင်မြင်တော်မူတဲ့အခါမှာမြတ်စွာဘုရားရှင်ကပြုံးတော်မူတယ်။အဲဒီပြုံးလိုက်တဲ့အကြောင်းရင်းကိုရှင်အနန္ဒာကရှောက်ထားမိမယ်တဲ့အခါမှာတော့ဘုရားရှင်ကအခုလိုမျိုးမိန့်တော်မူပါတယ်။ချစ်သားအနန္ဒာဒီသောင်းသားသတိမောင်နှံတို့ကငယ်ရွယ်စဉ်အခါကဂရေ80ဒီကျွဲဝါးကြတဲ့မိဘနှစ်ဖက်ရှိတယ်။သူတို့နှစ်ယောက်ကလက်ဆက်ထိမ်းများတဲ့အခါမှာဂရေ80နှစ်ပြန်ကျွဲဝါးတဲ့သတိမောင်နှံတို့ဖြစ်ခဲ့ရပြန်တယ်။ဒါကြောင့်အဲဒီပထမအရွယ်မှာလောကီစီးပွားကိုကြိုးစားလုပ်ကင်ခဲ့ကြမယ်ဆိုရင်ဘာနတိပီမှာအကျွဲဝဆုံးသောဇနီးမောင်နှံဖြစ်ခဲ့မယ်တကယ်လို့လောကီမလုပ်ဖဲနဲ့လောကုတ္တရာချမ်းသာကိုပဲရှာခဲ့မယ်ဆိုရင်လင်းယောက်ျားကအရမတ္တဖို့မဆီဆိုင်ပြီးတော့မယားဖြစ်သူကတော့အနာဂါမိမတ္တိဆက်ရောက်လိမ့်မယ်ဒုတိယအကျွဲမှာလောကီစီးပွားကိုကြိုးပမ်းရှာခဲ့သည့်စီတော့ဒုတိယအကျွဲဝဆုံးဇနီးမောင်နှံဖြစ်လိမ့်မယ်လောကုတ္တရာချမ်းသာကိုရှာခဲ့လို့ရှိရင်လင်းယောက်ျားကတော့အနာဂါမိမတ္တိမယားဖြစ်သူကတော့တက္ကရာဂ ामी မတ်ကိုရောက်နိုင်မယ်။အဲ့ဒီနောက်တတိယအရွယ်ဝင်စားမှာစီးပွားရှာခဲ့ရင်တော့တတိယအကျွယ်ဝါသောဇနီးမောင်နှံဖြစ်နိုင်မယ်။မလောကုတ္တရာချမ်းသာကိုရှာခဲ့ရင်ယောက်ျားဖြစ်သူကတော့တရာဂ ामी မတ်၊မယားဖြစ်သူကတော့သောတပတိမတ်ထိဆက်ရောက်နိုင်မယ်။ယခုတော့ကအချင်းကြီးဖြစ်ခဲ့လိမ့်ပြီ။ဒီနိဗ္ဗာန်တော်လေးကိုကျွန်တော်မကြာခဏစဉ်းစားကြည့်မိပါရဲ့။ကလေး80နှစ်ပြန်ကျွယ်ဝတယ်ဆိုကြတဲ့ဟာအရင်ဘဝဟောင်းကဒါနပါရမီကဘယ်လောက်ထိကြီးမားခဲ့မယ်ဆိုတာထူးပြီးတော့ပြောကြတောင်းလို့မထင်ပါဘူးလင်းယောက်ျားဖြစ်တဲ့သူကလောကုတ္တရာပညာကိုရှာတော့ယဟန္တာပင်ဖြစ်နိုင်သောပါရမီပါလာတယ်မတ်ဖို့ပညာထက်ခတ်သောပညာအဘယ်မှာရှိပါမလဲထို့ကြောင့်ပညာပါရမီကလည်းအလွန်ကြီးခဲ့တဲ့ဒီဇနီးမောင်နှံဖြစ်ခဲ့မယ်ဆိုတာအခိုင်အမာဆိုနိုင်ပါတယ်ယခုတော့ထို့တို့သောပါရမီတို့သည်အချင်းချင်းဖြစ်ခဲ့လေပြီဘာကြောင့်လဲပစ္စုပန်ကျင့်သုံးမှုတို့ကအတိတ်ဘဝကဖြည့်ဆည်းခဲ့တဲ့ပါရမီတို့ကိုပဲအချင်းကြီးဖြစ်စေနိုင်တဲ့အတွက်ကြောင့်မို့လို့အခုလိုမျိုးအဖြစ်ဆိုးတွေကြုံရတယ်လို့တော့ကျွန်တော်တွေးမိပါတယ်။မြမစကပုံတွေမှာကံကိုယုံပြီးစုပုံကိုမနှင်းရ၊ကြားရဲရကံကမာမယိုးတာဆိုတဲ့စကပုံတွေကိုကြည့်လိုက်လို့ရှင်တဲ့အလွန်လက်တွေ့ဆန်တဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ပစ္စုပန်ဆန်လာတဲ့အတွေ့မျိုးတွေကိုတွေ့နိုင်ပါတယ်။မှန်လဲမှန်ပါတယ်ငါကံကောင်းတယ်ဆိုပြီးတော့ဘသူကမှစုပုံကိုတက်နေမှာတော့မဟုတ်ပါဘူးကြားစိုးတောင်းကျန်းနေတဲ့နယ်စီကိုသွားပြီးတော့ကြားကြိုက်တဲ့သူကိုကံဆုပ်လိုက်တဲ့လူလို့တော့ဘသူကမှပြောမှာမဟုတ်ပါဘူးမတင်ရေးလိုက်တဲ့သူမိုက်လိုက်တဲ့သူဆိုပြီးတော့ပဲပြောကြပါလိမ့်မယ်ကျွန်တော်ခန့်ငင်ငယ်ကရန်ဖန်ရန်ခဘေးတဲ့လက္ခဏာတွေကိုလည်းမိကြည့်ခဲ့ပူပါတယ်အဲ့ဒီအခါကဆရာဆန္ဒတည်လဲနာမည်ကြီးတာဖြစ်နေတယ်အဲ့ဒါအပြင်ဆရာဆန္ဒကအနောက်တိုင်းကန်ရိုလက္ခဏာပညာအကြောင်းကိုလည်းသွေးတောက်မဂ္ဂဇင်းတွေမှာစောင်းမရည်နေတဲ့အချိန်ပေါ့ဒါကြောင့်စိတ်ဝင်စားသွားမိခဲ့ခြင်းဖြစ်ပါတယ်သူဟောပြောစရာတွေကိုဟောပြောခဲ့ပြီးတဲ့နောက်မှာကျွန်တော်မှလူဖြစ်ရှုံးစေတဲ့ယောဂကြီးတွေဆွဲကတ်နိုင်လားဆရာဆိုပြီးတော့မေးလိုက်မိပါတယ်အဲ့ဒီခါမှာဆရာကအခုလိုပြန်ဖြေပါတယ်ခမရစာတာလက္ခဏာမှာမပါဘူးဒါပေမဲ့ခမရတစ်ခုနားလည်ထားရမှာကအတိတ်ကံမှာမပါဘူးကိုပြောတာဘီရင်တို့လက္ခဏာတို့ဆိုတာအတိတ်ကံကိုသာဟောနိုင်တာပစ္စုပန်ကံကခမားနဲ့ပဲဆိုင်နေခမားကကိုဉဏ်နဲ့ကိုမစင်မချင်းတွေ့ရရှောက်လုံနေရင်တော့တွေ့ကြရဖြစ်ကုန်ပါပဲလို့ပြောပါတယ်ဆရာဆန္ဒပြောလိုက်တဲ့စကားမှာကျွန်တော်အလွန်ကိုတစ်တက်သဘောကျမိပြန်တယ်ဒါကြောင့်လုံးလမထူးညံမကူပဲအယူတစ်ချောင်းကံတစ်ချောင်းမြမကောင်းလဲကံကောင်းလဲကံဟုကံကိုကြီးတာမကိုးရဘူးဆိုတဲ့မန္တလေးဆရာတော်ဘုရားကြီးရဲ့အဆုံးအမကိုလည်းမကြာခဏသတိရမိပါတယ်ထီပေါက်တဲ့ကိစ္စမျိုးမှာကံတက်တက်လို့ပြောနိုင်တဲ့အခွင့်အလမ်းတစ်ခုလိုရှိပါတယ်ဒါပေမဲ့ထီမထိုးဘဲနဲ့တော့ထီမပေါက်နိုင်ပါဘူးအထက်မှာဖော်ပြခဲ့တဲ့နိဗ္ဗာန်တော်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားမိတဲ့အတွေ့အကြုံလေးကိုလည်းပြောလိုက်ချင်ပါသေးတယ်အားထုတ်ခဲ့လေရင်မတ်ဖို့ရနိုင်သည့်တန်အောင်ပညာပါရမီကြီးမားတဲ့ဇနီးမောင်နှံဖြစ်သည်ဟုဖယားရှင်ကိုရိုတိုင်းကမိန့်တော်မူခဲ့တယ်။သို့ပါလျက်အာမထုတ်ဖဲနဲ့နေတဲ့အခါမှာအဲ့ဒီပါရမီကအချင်းကြီးဖြစ်သွားခဲ့ရတယ်။ကျွန်တော်ကအကြောင်းစာတစ်ယောက်တည်းဖြစ်လေတော့ကျောင်းဆရာအတွေ့အကြုံလေးတွေတင်ပြလိုက်ပါဦးမယ်။ကလေးတွေကညံကောင်းကြတယ်၊ညံထိုင်းတယ်ဆိုတဲ့ကိစ္စပဲဖြစ်တယ်။န
ငယ်စဉ်ကလေးကမွေးကလေးကပါလာတဲ့ဒီအုံနောက်ချွတ်တဲ့နေတဲ့ကလေးငယ်တွေကိုအပထားပြီးတော့ပုံမှန်ကလေးငယ်တွေမှာညံကြီးတက်မြတ်သူနဲ့ညံကြီးလေးကန်သူကအတန်အသင့်တော့ကွာခြားကောင်းကွာခြားနေနိုင်ပါတယ်။အထူးသဖြင့်မူလာဒန်းလိုမျိုးအတန်းငယ်လေးတွေမှာတော့အလွန်သိတာတယ်။ဒါကညံတာတာမဟုတ်ဘူးဝရိယကလည်းသူတို့ကိုကွာခြားနေတယ်ဆိုတာလည်းမမေ့သင့်ပါဘူး။ကျွန်တော်သတိထားမိသလားအတန်းထဲမှာစာတော်တဲ့ကလေးတွေကညံကောင်းတဲ့သူနဲ့ရိယကောင်းတဲ့သူတွေပဲဖြစ်နေတတ်ပါတယ်။တခုရှိတာကညံကောင်းတဲ့ကလေးကစာကိုတနာ ਈ ဖတ်ယုံနေရတယ်ဆိုရင်ဝရိယကောင်းတဲ့ကလေးကတော့နှစ်နာရီဖတ်ရတာပေါ့ဒါပေမဲ့အချိန်တန်တော့လေညံကောင်းတဲ့ကလေးငယ်လိုပဲအတန်းထဲမှာထိုက်တင်တဲ့လောက်အဆင့်ကိုရောက်လာတာပါပဲအဲ့နေရာမှာမူလာဒန်းလိုမျိုးအတန်းငယ်တွေလောက်တာဖြစ်တယ်အလဲတန်းကိုရောက်လာတဲ့အခါမှာတော့ဝရိယသမားတွေကညံသမားတွေကိုမတိမတားလေးစိန်ခေါ်လာတာကိုတွေ့ရတယ်နည်းနည်းလေးရှင်းပြပါရစေမူလာဒန်းမှာညံကောင်းတဲ့ညံကိုအားကိုးတဲ့ကလေးငယ်ကအဆင့်တစ်ဆိုရင်ဝရိယသမားကအဆင့်ကအဆင့်6တိုးလောက်မှရှိနေတတ်တယ်။ဒါပေမဲ့အလေတန်းကိုရောက်လာတဲ့အခါမှာတော့ညံသမားတွေကအဆင့်တစ်ဆိုရင်ဝရိယသမားတွေကအဆင့်3လောက်ထိတော့တက်လာတယ်။ခွန်တတန်းလောက်ကိုရောက်တဲ့အခါမှာတော့ဝရိယသမားကအဆင့်2လောက်ထိအောင်တစ်ခါတည်းရန်အဆင့်1ထိအောင်ကိုတက်လာတတ်တယ်။ညံသမားကလေးငယ်ကဝရိယပါကောင်းလာလို့ရှင်တော့သူ့ကိုကြော်တက်ဖို့ဆိုတာမဖြစ်နိုင်တဲ့လောက်ပဲပေါ့။အဲ့ဒီ7တန်းလောက်9တန်းလောက်ရောက်လာပြီဆိုလို့ရှိရင်ဝရိယသမားတွေကလည်းအသီးစိတ်ကပါဥဆောင်လာပြီဖြစ်တော့ဗားတစ်ပြန်ကြားတစ်ပြန်ထိအောင်ကိုအကျိတ်နဲ့ပြန်ရတီကများတယ်။7တန်းပြီလို့တက္ကသိုလ်ရောက်လာပြီဆိုရင်တော့တက္ကသိုလ်ဆိုတာဝရိယပြန်ရတဲ့အနေမြင့်ကြီးပဲဖြစ်နေတော့မြင်မြင်သမျှ7တန်းအောင်ပြီးမှရောက်လာခဲ့တဲ့သူတွေကြီးပဲဘသူကဘသူကိုညံ့ရီတာပါတယ်လို့ကိုပြောလို့မရတော့ဘူး။ဝရိယကောင်းသူကလည်းအစင်အမြင့်ကိုရောက်သွားကြပါတယ်။ဒီနေရာမှာဝရိယရဲ့တဘောကိုထပ်ပြီးတော့ခွဲပြရရင်လိုပါလေဦးမယ်။စာကြီးတိုက်ကိုသွားစာအုပ်တွေကိုနင်းကန်ဖတ်မှတ်စုတွေကိုတစ်ချမ်းထုတ်ဆိုတာမျိုးတော့ကိုတော့ဝရိယကြီးတယ်လို့ပြောလို့မရပါဘူး။မိမိစူးစမ်းလေ့လာနေတဲ့ပညာရဲ့နဲ့ပတ်သက်ပြီးတော့ပြဿနာအခက်ခဲဟုသမျှကိုတွားလဲဒီစိတ်ဇားလဲဒီစိတ်အိတ်လဲဒီစိတ်ဆိုရလောက်အောင်အထိအုံနောက်ဝရိယကြီးမားတဲ့သူကိုသာလျင်လူသူလေးစားခံရတဲ့တက္ကသိုလ်ကျောင်းသားတက္ကသိုလ်ကျောင်းဆရာဖြစ်လာပါလိမ့်မယ်။ဘုရားသခင်မိတ်နဲ့နိဗ္ဗာန်သို့လွတ်အပ်သောစိတ်ရှိသည်ဖြစ်၍ဆိုတာမျိုးပေါ့အဲ့ဒီလိုတစ်ခုတည်းသောစိတ်နဲ့စူးစူးဆိုင်ဆိုင်ဝင်စားနေတဲ့သဘောကိုသာဝရိယကောင်းတယ်လို့ဆိုလိုခြင်းလို့ယူဆမိပါတယ်အဲ့လိုဆိုရင်ပင်ကိုအားဖြင့်ဉာဏ်ဤအားနည်းတဲ့ကလေးငယ်ကတော့ဝရိယဆွမ်းအားဘယ်ပုံဘယ်နည်းနဲ့ဉာဏ်ဤမြင့်သောကလေးတစ်ယောက်လို့ထက်မြက်လာရသနည်းမိကုန်လေးရှိပါတယ်ကျွန်တော်စဉ်းစားမိသလောက်ကိုတင်ပြလိုပါတယ်ဘေပညာရက်ကိုမဆိုရှေ့အကြောင်းနောက်အကြောင်းတို့မှာဆက်ဆက်နေသည်ဖြစ်လေတော့ရှေ့ပိုင်းကအကြောင်းကိုပင်ပန်းကြီးစွာအားထုတ်ပြီးသိလာခဲ့သည်ရှိတော့နောက်အပိုင်းရောက်တော့တစားတစားနဲ့အနည်းငယ်တက်တာပြီးတော့သိတာနိုင်တယ်လို့ထင်ပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ကားတစီးကိုတွန်းလာတဲ့အလားတန်တူပါတယ်ကားတစီးကိုစတွန်းတဲ့အချိန်မှာလေးလေးပင်ပင်တွန်းရမယ်ပဲဘိန်းလိမ့်သွားတဲ့အချိန်မှာတော့သူ့အချိန်နဲ့သူဆက်သွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆက်တွန်းရတာကတက်တာလာတာမျိုးပါကျွန်တော်ပထမထားပြီးတော့ပြောလိုတဲ့အချက်တစ်ခုရှိပါတယ်ကျွန်တော်တို့ကဇဝေဇဝါနဲ့ပါရမီဆိုတာဘဝဟောင်းကပါလာပြီးတော့ဒီဘဝမှာမှလာအကျိုးပေးတဲ့သဘောလို့လူအခုဘဝအားထုတ်လို့ရှိရင်နောက်ဘဝရောက်မှအကျိုးပေးမှလို့လူတွေးနေမိတတ်ပါတယ်ကျွန်တော်အမြင်နဲ့အတွေ့အကြုံရပြောရမယ်ဆိုလို့ရှိရင်ပါရမီဆိုတာမျက်မှောက်ဘဝမှာပဲအကျိုးပေးနိုင်ပါတယ်ဘဝတက်လန်းအတွက်ကိုနေတိုင်းကြိုးပမ်းနေတဲ့များကဒီမျက်မှောက်ဘဝမှာပဲအကျိုးပေးနိုင်တဲ့ပါရမီဖြည့်ခြင်းမျိုးဖြစ်တယ်လို့ပြောချင်ပါတယ်။အချုပ်ကိုပြောရမယ်ဆိုလို့ရှိရင်ပါရမီဆိုတာကမျက်မှောက်ဘဝမှာလည်းအကျိုးပေးတယ်။ယခုချက်ချင်းစူးစမ်းဖြည့်ဆည်းနိုင်တယ်။အထူးသဖြင့်လူငယ်တွေဒီအချက်ကိုနာနာလေးသဘောပေါက်ဖို့လိုပါတယ်။ကျွန်တော်တင်ပြခဲ့တဲ့သတိမောင်တဲ့အကြောင်းကိုပြန်ကောက်လိုက်ချင်ပါသေးတယ်။ကျွန်တော်စိတ်ထဲမှာဇနီးဖြစ်သူတထေးသမီးလေးကိုတနာနေမိပါတယ်။ဥဆောင်ဥရပြုလူလင်းယောက်ျားကညံ့နေတော့သူဘဝပါရမီပါဒမြအကုန်လုံးကုန်သွားရှာတယ်လို့အောင်မြင်မိတယ်။တကယ်လို့အတ္တတရားရှိတဲ့အာထုတ်တတ်တဲ့လင်းယောက်ျားနဲ့သာပေါင်းဖက်ရမယ်ဆိုရင်ဒီကလေးမကအကျယ်ဝတုံတထေးကတော်ဖြစ်ခြင်းဖြစ်အဲ့လိုမှမဟုတ်လို့ရှင်တော့မတ်ဖို့ဆိုင်မှာအမှန်ပဲဖြစ်ပါတယ်။ဒီတော့မြတ်စွာဘုရားသခင်မိန့်တော်မူလာလေးတစ်ခုကိုသွားပြီးတော့တရားမိပြန်ပါတယ်။အခါတစ်ပါးမှာမြတ်စွာဘုရားသခင်အားညီတော်အာနန္ဒာကအခုလိုလျှောက်ပါတယ်။အရှင်ဘုရားအပေါင်းအသင်းခေါင်းသည်မတ်ဖို့အတွက်ကိစ္စတဝက်ပြီးစေနိုင်သည်ဟုတပည့်တော်ထင်မိပါသည်ဖရာဟုလျှောက်ထားတဲ့အခါပါဖရာရှင်ကအာနန္ဒာဤတို့မဆိုလင့်ဤတို့မဆိုလင့်အာနန္ဒာ
အပေါင်းအသင်းခေါင်းတို့သည်မတ်ဖို့ကိစ္စအလုံးစုံကိုပြီးစေနိုင်ဤဟုမိန့်တော်မူခဲ့ပါတယ်ရှင်တော်ပြောခဲ့သည့်ဇနီးမောင်နှံနဲ့ပတ်သက်ပြီးတော့ကျွန်တော်ခံစားဆင်ခြင်မိသမျှကိုတင်ပြပြီးဖြစ်ပါတယ်စာဖတ်သူတို့လည်းအထူးသဖြင့်စာဖတ်သူလူငယ်တို့သည်အစအရာအစအထောင်ပေါင်းများစွာချဲ့ပွား၍စဉ်းစားဆင်ခြင်နိုင်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်အခုပြောပြပေးသွားခဲ့တဲ့စောင်းမလေးရဲ့နာမည်ကရှင်တော်ပြုံးခဲ့သည့်ဇနီးမောင်နှံဖြစ်ပြီးတော့ဆရာအောင်သင်ရေးသားထားတဲ့ပညာသာလျင်တစ်လွင်အတွေ့ဆောင်းပါများစာအုပ်ထဲကနေထုတ်နှုတ်တင်ဆက်ထားတာဖြစ်ပါတယ်အားလုံးပဲကောင်းသောပို၍လှသောနတ်ဖြံများကိုပိုင်ဆိုင်ကြပါစီ